တိုင်းဒေသကြီးနယ်ပြည်နယ်အစိုးရအဖွဲ့တွေကထပ်မံစစ်စစ်တင်ပြလာတဲ့ထပ်တိုးအိမ်နောက်စုတုံညာတက်သမတက်တုံးတန်းကိုအစိုးရထောက်ပံ့ကြေးပေးဖို့ COVID-19 ကာဝေးထိန်းချုပ်ကူတာရဲ့အမျိုးသားအဆင့်ဘိုးကော်မတီကနေထပ်မံပြီးတော့ခွင့်ပြုခဲ့တယ်လို့ပြည်ထောင်စုအစိုးရအဖွဲ့ရုံးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးမင်းသူရဲ့ Facebook စာမျက်နှာမှာအတည်ပြုရေးသားထားပါတယ်။သရုပ်ထအခြေအမြအနေနဲ့ထောက်ပံ့ကြေး